제스보 해. 해요. 해. ဒီကနေ့ရိုက်ပြီ။အော်ရပြီလား။ဟုတ်ကဲ့။အားလုံးနှုတ်ဆက်တာပါလေ။ကျွန်တော်ကတော့ဖန်နီစလိုင်းလို့ခေါ်တဲ့ကိုတင်မောင်ဖြစ်ပါတယ်။အခုဒီဗီဒီယိုလေးကတော့ကျွန်တော်ပြန်လည်မိတ်ဆက်တဲ့ဗီဒီယိုလေးဖြစ်ပါတယ်ခင်ဗျ။ကျွန်တော်ဗီဒီယိုမရိုက်ဖြစ်မတင်ဖြစ်တာတနှစ်ကျော်လောက်တနှစ်ကျော်ကြာသွားပါပြီခင်ဗျ။အခုလို့အချိန်အခါမျိုးကြီးမှာကျွန်တော်ဗီဒီယိုလေးတွေပြန်တင်
ဆိုတော့အဲကျွန်တော်အဖွဲ့ထဲမှာပါတဲ့ကျွန်တော်အဖွဲ့သားတွေနဲ့လည်းကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်အဲကျွန်တော်တို့အိမ်ကိုတို့ရှိတဲ့နေရာကျွန်တော်ခေါ်သွားပေးမှာဖြစ်ပါတယ်ခင်ဗျဆိုတော့တို့ဘာကြီးလုပ်နေလဲသိအောင်ကျွန်တော်ခေါ်သွားပေးမှာဖြစ်ပါတယ်โอเค let's go အော်စကမ်းဆက်ဟွာကျွန်တော်အလုပ်တွေပြန်လုပ်တော့မယ်ဗီဒီယိုတွေပြန်ရိုက်တော့မယ်ဆိုတော့အဲကျွန်တော် commercial post တွေ commercial ဗီဒီယိုတွေကြောင်းကြားတွေပြန်လည်ပြီးတော့ဖတ်လို့ရပါပြီကျွန်တော်ပြန်လည်ပြီးတော့လက်ခံပါခင်ဗျဆိုတော့ကျွန်တော်ပါခုကျွန်တော်ရောက်ရှိနေတဲ့နေရာလေးကတော့ Lufkin ခေါင်းရင်ဆိုင်လေးပေါ့ဗျာအဲဆိုတော့ Lufkin ဆိုတာအချစ်ပင်ဒီထဲမှာရှိတဲ့အချစ်ပင်ကြီးကဘသူများလဲဆိုတာအချက်ပတ်ရှိုးကြီးอ่ะအဲ့တော့ဟောပါဘာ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 ไงก็ดูอ่ะเดี๋ยวนี้พวกเนี่ยไอ้ทาวเวอร์นี้ตัวโหอ่ะมันโล่งยောက်ล่ะโล่งฮะดิเข้าคงจ้องอยู่มั้ยไม่ตุ้ยอ่ะมั้ยล่ะกูคงเลยงะทูซ้ายยောက်ล่ะสรอกนะไอ้อ่ะเดี๋ยวต้องนิ้วอ่อนดันเนี่ยบาล่องน่ะรุมเปียวไอ้ไก่อ่ะดิเนี่ยสรุปไม่ยอมมั้ยด่าบาแล้วสรอกมารู้ไม่ได้ด่าจ้าสรอกอินโทรวิดีโอนี้อะเดี๋ยวจะไลค์เมคเสร็จไปอ่ะว่าจูพี่แล้วอติไม่ไปเนี่ยทีนยောက်ล่ะอืมสไปร์ว่ะဒါတော့ကျွန်တော်အဖွဲ့ထဲမှာပါတဲ့ကျွန်တော်အဖွဲ့သားတိမ်ဝင်လေးမဟုတ်တဲ့ဟိမင်းထွေးပါဟိမင်းထွေးဆိုဟိမင်းထွေးပြောလောလောကောင်းပြီဆရာဟုတ်ကဲ့မင်္ဂလာပါခင်ဗျကျွန်တော်နာမည်ဟိမင်းထွေးပါကျွန်တော်တို့ပြန်ရိုက်ပါတော့မယ်ဗျဘာရဲ့မှာတော့ဗီဒီယိုထည့်ပြောဗီဒီယိုလေးကွာအေးဗီဒီယိုထည့်ပြောတော့ရဖဲရိုက်တယ်ထင်းနေဦးမယ်ဝါသနာဦးကွာဘိုးဟောဟုတ်ကဲ့ကျွန်တော်တို့ဗီဒီယိုလေးပြန်ရိုက်ပါတော့မယ်ခင်ဗျဘေးအားပေးသလိုပဲကျွန်တော်တို့ဆက်လက်အားပေးကြပါဦးလို့ဒါနဲ့ခုလက်ကင်းခောင်ရည်ဆိုင်လေးဆိုတာကျွန်တော်ဆိုင်လေးပါခင်ဗျခောင်ရည်လေးတောက်ရင်ခောင်ရည်အေးလေးတောက်ရင်နဲ့အမီးကောင်းကောင်းလေးစားရင်နော် Wi-Fi ဖရီးလေးနဲ့အေးချမ်းချမ်းလေးလာရောက်အားပေးကြပါဦးလို့ဒါနဲ့ခုခြားခြားကြရခောင်ရည်လေးကြရဟုတ်ကြောင်းလေးပါရှိရနော်ရောခက်ခက်မင်းကမင်းအကြောင်းမိတ်ဆက်ခိုင်းတယ်လေဘယ်နဲ့မင်းဆိုင်လာကြောင်းကြားနေတာတော့အရေးတဲ့ဆိုင်ကြောင်းကြားဝင်နေသေးတယ်ဒါမှကကြောင်းကြားပေးရတော့မယ်ကြောင်းကြားပေးရတော့မယ်နော်ရောက်တာတကားလေးကြောင်းကြားပြီးပြောရည်အဲ့ဆုံးမပြောနဲ့လာတာတော့ဘိုင်းငင်းနဲ့မိုးရတော့ရေခမ်းနဲ့အဲ့တော့မီးလာဆုံးရောမီးလာအသွင်းမဟုတ်ကွာမင်းကလေဩအေးပါကွာဟဲ့အားဆက်ကတော့ခင်ဗျာဘာလို့ဒီလိုအတူတူနေလဲပါတော့နေတွေ့တွေ့လာလာထိုင်เออตาเล็บอะไรปี้บ่เข้ายอมมาโดเบ้าหมดเบ้ามาตัวอลูก็เปลี่ยนละอลูก็เปลี่ยนละอืออลูก็เปลี่ยนละยูก็ตัวละยาบ่เลยไต่ตัวนี้เนี่ยเดี๋ยวนี้กูเนี่ยอ๋อแม่อ่ะแหละอลูตัวไปสมมาเว้ยเนเน่มาญาตากานี่จ้ะปาสีบ่กว่าลูเชิงเว้ยอ่ะบ่ฮะยูก็ตัวละยาบ่เลยอ่าเนี่ยมาโดဟုတ်ဘူးတော့ကိုလေးတို့ကင်မရာရဲ့ဘာကြီးတို့ဘာဖာရိုက်နေတာတော့ဟာဗလဲအင်ဆိုဗီဒီယိုလေးအာရိုက်နေတာဟာဟုတ်လည်းပါမိတ်ဆက်လိုက်ဩโอเคအားလုံးပဲမင်္ဂလာပါအဲကျွန်တော်ကတော့လူပွေးကြီးပါအေးအရေးတဲ့မကတိရင်လာဆင်းနေသေးတယ်လို့ဩမင်းကကြုံလုံးလေးလောက်ရတာလေဟုတ်ပါဟုတ်ပါလောက်လောက်အားလုံးပဲ
မင်္ဂလာပါအားလုံးပဲချက်တင်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာကျွန်တော်ကတော့လူပြူကြီးပါကျွန်တော်နာမည်ကံကြီးပါခုအကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ရဲ့ဇလန်းအလူဖာလေးကိုအများဖြစ်ခဲ့ကြပါဘူးကျွန်တော်မနေဆက်ခဲ့ပါဘူးအခုတော့ကျွန်တော်တို့ရတ္တိဘူးလို့အဲ့လိုပါဟုတ်တယ်နော်ဟုတ်တယ်အဲ့တော့ကျွန်တော်တို့လည်းပြောလို့ရတယ်နားလည်းပြကြပါနော်ကျွန်တော်တို့ရဲ့ဟိုဇလန်းတူထွားလေးကိုတင်ဆက်ပါတော့မယ်ကျွန်တော်တို့ရင်လိုပဲချစ်ပေးကြပါရင်လိုပဲကျွန်တော်တို့ဆက်လက်ဆောင်မြောက်အားပေးကြပါအောင်လို့ပြည့်တည်ကြီးဒီညနေပဲကျွန်တော်တောင်းဆိုချင်ပါခင်ဗျာနောက်ခဏလေးနော်ဒီခေါင်းဝင်လာကြည့်ပါ Hello Hey Oh hey လာနေပြီလာနေလာနေပြီဟဲ့ Hey ငါမိပမိပမိပမိနေလို့ဟေးလာလာနော်เอ๊ะๆอ่ะเนี่ยๆๆไปๆไปไปไปไงมีบ้านหลุดน่ะงาละไปเนาะมีบ้านฮะล่ะอะคุมามีบ้านอ่ะเพชรน่ะมีไม่ล่ะอูลีมีบ้านบ่มามีนี่เบ้ตรงอ่ะมีมันโหลงาตีเลยลอๆเสียขณะเลยโหก้าวหวานญาล่ะก้าญีอ่ะไม่อยากอูโดอะก่อนอูทาเลยว่าอูอ่ะอูอ่ะบ่เอาไปเบ้ลูอะลูตัดต่อห่อมาอะลูเอ๊ะเอาตะลูล่ะเดี๋ยวไม่ให้ผมได้ไม่ดีเนี่ยกูเลยโหลไอ้บ่ตะแท้เวลีอ่ะกูนี่ปัดซ่านน่ะไม่ดีอ๋ออะหลูเราไม่เข้าบ่กูอ่ะไม่รู้กูเลยอ่ะญีญีว้างๆหลูเยอะว่ะก็มันปิดแต่ในสกาปัดตาซอยๆแล้วๆอ่ะนอกใส่ไล่อ่ะอีอ่ะจ้องๆอีอ่ะจ้องมาซะกว่าดิอีกว่าตะนี้อ่ะอารมณ์มั้ยอีซี่บ่เนาะเราน้าเลยไปจ้ะบ่เนาะเราก็เลยซะเลยซ้อมเหมาะอาไปจ้ะบ่อ๋อแล้วอารมณ์มั้ยเสยชันตาเนี่ยกูชันตาจริงเนี่ยอีชันเผื่อชินจ้ะมาดิเราสุดมีความต้องไปไว้ครับเราคุ้มพี่บ่เนาะเอออีจ้องลงเลยไซบงหมดพี่แล้วก็มั้ยอย่างงี้อีจ้องลงไล่อูเนาะเนี่ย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 အတေဘခက်တီးပဲကင်မရာချင်းတန်းပြီး ID ပေးတာပဲမသိဘူးဒါအင်တာဗျူးပဲနော်ဒါအင်တာဗျူးအင်တာဗျူးဆိုတာဟိုအင်ထရိုပေါ့လေမိတ်ဆက်ဗီဒီယိုပြန်ရိုက်တာသူတို့ဟိုနားထားလဲတစ်နှစ်ကြောင်းနေပြီဆိုတော့အဲမိတ်ဆက်ဗီဒီယိုပြန်ရိုက်တာအဲ့တော့နှုတ်ခုံးဆက်ပြီးတော့မိတ်ဆက်လိုက်ပါဟုတ်ကဲ့ပါကျွန်တော်နာမည်ကတော့ဘိုးရဲလေးပါခင်ဗျကျွန်တော်နေတာကတော့အနော်ဟဲထားရက်ွက်နေနေနှစ်မှာနေပါတယ်ခင်ဗျနေပြီးတော့တကုန်းမှာခင်ဗျတကုန်းမှာမင်္ဂလာပါပါညာလေးထုတ်ဆက်ဖို့လေတက်ပြီပါပြီတော့ရစမင်္ဂလာပါခင်ဗျဘသူတော့ကျွန်တော်အေးလေဘသူမင်္ဂလာပါလဲကျွန်တော်မင်္ဂလာပါခင်ဗျဘသူနှုတ်ဆက်တာလို့ကိုတော့နှုတ်ဆက်တာလေးတက်တယ်ကိုအေးပြန်ဆက် 3 2 1 go မင်္ဂလာပါခင်ဗျအားလုံးနှုတ်ဆက်ပါလေခင်ဗျတော်တော့မှာနှုတ်ဆက်တယ်တော့နှုတ်ခုံးဆက်တတ်တာနှုတ်ခုံးဆက်တတ်ပါပြီခင်ဗျအေးဟုတ်ပြီကျွန်တော်မနေမှာဘူရဲလေးပါခင်ဗျကျွန်တော်နေတာတော့အနော်ရတာရက်ွက်နေနေနှစ်ပါနေပါတယ်ခင်ဗျအေးနေပြီးတော့တကုံးမှာခင်ဗျဟုတ်ပြီပြောဘလို့ရိုက်မယ်ပညာဘလို့အပေးပညာပေါ့အာကျွန်တော်ခုအရင်တော့လို့ဗီဒီယိုလေးတွေပြန်ရိုက်သွားမှာပါခင်ဗျအင်းဒီတစ်မှတ်ကလည်းပို့ပြီးကြိုးစားသွားမှာခင်ဗျအင်းဗီဒီယိုလေးလည်းနေတိုင်းတင်ပေးသွားမှာခင်ဗျအနေတိုင်းမတင်နိုင်ဘူးဒီတပုံးမှာ3ရက်နေမှာတပုံးရတယ်အောင်နေတိုင်းတင်ပေးမယ်ငါတို့လာဟောဖြစ်ဂျင်းဆက်ပေါ့ပြန်ပြောအပတ်တိုင်းဖြစ်ဖြစ်အဲ့လိုအပတ်တိုင်းဖြစ်ဖြစ်မကြခဏတင်ပေးသွားမှာခင်ဗျဗီဒီယိုလေးလည်းအင်းဆက်ပြီးတော့အားပေးပါအောင်လို့ကျွန်တော်ကနေပြောချင်ပါနဲ့မြန်မာနိုင်ငံကြီးဆူတောင်းပြလိုက်ပါအောင်မြန်မာနိုင်ငံကြီးလည်းကြောက်ကင်းပါသေးလို့ဟောဘာတော့ဘယ်ကြောက်ကင်းပါလို့မြန်မာနိုင်ငံကြီးလည်းအေးချမ်းပါသေးလို့အဲယောဂါကြောက်ကင်းပါသေးပါလို့ဘယ်နဲ့မြန်မာနိုင်ငံကြီးကြောက်ခိုင်းလဲဘာကောင်းလို့ယောဂါတော့ပေါင်းလို့မြန်မာနိုင်ငံကြီးကြောက်ခိုင်းတာတော့အဲ့တော့အဲ့ဆိုဟောပါလေအားလည်းပြောပြီးပြီအဲပြီးတော့ဟောပါလေကိုမနဲ့မှာခဏခဏတွေ့တယ်မောင်နှမညီကိုရင်းရှာဘယ်လောက်ရှိလဲပညာဟာဒီကောင်မောင်နှမတော့မရှိပါဘူးခင်ဗျကျွန်တော်တူသီးတော့တောင်းလာပါခင်ဗျတကောင်ကျွတ်တကောင်ကျွတ်ကျွတ်ကျွတ်မှရူးကျွတ်ဟိုတကောင်ကျွတ်ကျွတ်ထီကျွတ်ထီကျွတ်ထီဝဲစားကျွတ်ကဲအဲ့ဒါနှုတ်ဆက်ရအောင်ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ဒါလာပါပဲအခုကျွန်တော်မိတ်ဆက်ပေးခဲ့တဲ့ပေါ်လာယူထဲမှာတချို့မပါခဲ့တဲ့ပေါ်လာတွေကတော့ခီးလုံနေတဲ့သူရယ်ပြီးတော့
အပြောင်းရွှေ့ဖြစ်သွားတာရဲ့အကြောင်းမပါဖြစ်တာပါကျွန်တော်တို့ဗီဒီယိုလေးစတင်ခဲ့ပါတော့ခင်ဗျာအဲပြီးပြီ